ညက်နေအောင်ကြိတ်ထားတဲ့ကြက်သွန်နီပျော့သွားစေရန်အတွက်ပြုတ်တာပဲဖြစ်ဖြစ်မိုက်ခရိုဝေ့တွေထည့်တာပဲဖြစ်ဖြစ်လုပ်ပြီးတဲ့နောက်ကြည်ညက်နေအောင်ကြိတ်ထားတဲ့ခရမ်းချင်သည်စီလေးပူလာပြီဆိုရင်တော့ကြက်သွန်လေးထည့်ပြီးကြော်ပေးပါမယ်ကြက်သွန်နီလေးတွေအယောင်ပြောင်းပြီး6တွေ့လာအောင်မြည်ပူချိန်ပြင်းပြင်းနဲ့လိုအပ်တယ်လို့ကြော်ပြီးပြီဆိုရင်တော့ခရမ်းချင်ဒီလေးထည့်ချပေးပါမယ်ခရမ်းချင်ဒီထည့်ချပြီး3မိနစ်ခန့်လိုအပ်တယ်လို့မြူကြော်ပြီးပြီဆိုရင်တော့ကာရီပေါဒါအယောင်တင်မုတ်နနွေးမုတ်ချစ်ကင်ပေါဒါစာငရုတ်ဒီစိမ့်ရုံးပတေဒီလိုထည့်ချပြီးတော့မှ10မိနစ်ခန့်ကြော်ပေးပါမယ်ရှင်10မိနစ်ခန့်ကြော်ပြီးပြီဆိုရင်တော့ရေလေးထည့်ချပေးပါမယ်ရေလေးထည့်ချပြီးပြီဆိုရင်တော့အဖုံလေးဖုံပြီးတော့မှဆူလာအောင်တည်ပြီးထားပါမယ်ရှင်ဆူလာပြီဆိုရင်တော့ဘဲဥလေးတွေမောက်ပြီးထည့်ချပေးပါမယ်အဖုံလေးထပ်ဖုံပြီးတော့မှ10မိနစ်ခန့်ဆက်တည်ပေးထားပါမယ်ရှင်ပြီးရင်တော့ဘဲဥလေးတွေကိုနောက်တစ်ဖက်ထပ်လန်ပေးပါမယ်ဘဲဥအဆန်လေးတွေပြုတ်ထွက်မသွားစေရန်အတွက်ညင်ညင်တတာလေးပဲလန်ပေးပါမယ်ရှင်ဖုံလေးထပ်ဖုံပြီးတော့မှနောက်10မိနစ်ခန့်ဆက်တည်ပြီးထားပါမယ်10မိနစ်ခန့်ထပ်တည်ပြီးပြီဆိုရင်တော့နည်းနည်းမင်းလေးတွေဖြန့်ပြီးထည့်ပေးပါမယ်ရှင်နည်းနည်းမင်းလေးထည့်ချပြီးအနည်းငယ်ငွေပြီးပြီဆိုရင်တော့ဘဲဥဟင်းလေးဟာအရသာရှိစွာသုံးဆောင်ဖို့အတွက်အသင့်ဖြစ်သွားပါပြီရှင်အသားမြင်လေးတွေလွယ်လွယ်ကူကူစိတ်ဆွနိုင်စေရန်အတွက်ဒီလိုမျိုးအသားမြင်ရှည်ရှည်လေးတွေဖြစ်နေတဲ့အသားကိုသုံးပေးပါမယ်အသားလေးကို2လက်မအရှည်ခန့်နဲ့1လက်မအထူခန့်လှီးပေးပါမယ်ပြီးရင်လည်းအသားမြင်လေးတွေကိုကန့်လန့်ဖြတ်မလှီးလိုက်ပဲနဲ့ဒီလိုမျိုးရှည်ရှည်လေးတွေဖြစ်အောင်လှီးပေးပါမယ်ပထမဆုံးအမဲသားကိုထောင်းထားတဲ့ဂျင်း chicken powder စားလေးတို့ထည့်ပြီးတော့မှအရသာဝင်ဖို့အတွက်တိတိကျကျနေပြီးပါမယ်
အရသာလေးတွေစိတ်ဝင်သွားစေရန်အတွက်တိတိကျကျဖိစုံနေပြီးဆိုရင်တော့15မိနစ်20ခန့်နှက်ပေးထားပါမယ်ရှင်ပြီးရင်တော့ရေလေးထည့်ပေးပါမယ်ပိုးဖုံပြီးတော့မှအလယ်လက်မီလေးနဲ့ပြုတ်ပေးထားပါမယ်ရှင်နိုင်ဝက်ခန့်ကြာရင်ဒါမှမဟုတ်ခြေလေးတွေတဝက်ခန့်ခံသွားပြီဆိုရင်တော့ဒါလေးတွေကိုနောက်တစ်ဖက်ကိုလှန်ပေးပါမယ်ပြီးရင်တော့ဖုံလေးပြန်ဖုံပြီးတော့မှဆက်ပြီးတည်ပြီးထားပါမယ်ရှင်အရည်လေးတွေလုံးဝခန်းခနေပြီဆိုရင်တော့ပိုးကတ်တဲ့အတွက်မျက်ခြေမပြတ်ကြည့်ပြီးဖို့လိုပါတယ်ရှင်ရေတွေလုံးဝခန်းသွားပြီဆိုရင်တော့မိဖို့ကနေဖယ်ပြီးတော့မှခဏနေအနေထားဖြစ်တဲ့အထိအနည်းငယ်အေးခံပေးပါမယ်လက်နဲ့ကိုင်နိုင်တဲ့ခဏနေအနေထားဖြစ်ပြီဆိုရင်တော့ဘုံဝါလေးဖြစ်အောင်ထူပေးပါမယ်ရှင်ကြေမွမသွားစေရန်အတွက်ဖက်တတာပဲထူပေးပါမယ်ရှင်ထူပြီးသွားပြီဆိုရင်တော့အသားအမြင်လေးတွေတတ်နိုင်သမျှတိတိလေးတွေဖြစ်အောင်စိတ်ဆွပေးထားပါမယ်အသားလေးတွေအားလုံးစိတ်ဆွပြီးသွားပြီဆိုရင်တော့စီစိတ်ဆွထားတဲ့အသားစီရတော့အပူမဟုတ်ပဲနဲ့ရိုးရိုးစီအေးသေးကိုပဲထည့်တာဖြစ်ပါတယ်ပြီးရင်ကြက်သွန်ဖြူဒါလေးကတော့အမဲရာပြုတ်တုံးကထည့်ပြုတ်ထားတဲ့ချင်းဖက်လေးတွေဖြစ်ပါတယ်သူ့ကိုလည်းပြန်ပြီးထည့်ပေးပါမယ်အလေလက်မီးတဲ့အနည်းငယ်ပိုပြီးမြင့်တဲ့အပူချိန်နဲ့လိုအပ်သလိုမှွေပြီးကြော်ပြီးတော့ပါမယ်အချိန်ကြီးမှွေပြီးနေဖို့မလိုပဲနဲ့2မိနစ်3မိနစ်ခြားတစ်ခါလောက်လိုအပ်သလိုမှွေပြီးတော့ပါမယ်ရှင်ဒီလိုမျိုးစီလေးကအမြုပ်ကလေးတွေထားပြီးတော့မှအသားလေးတွေအယောင်ပြောင်းလာပြီဆိုရင်တော့အဆက်မပြတ်နီးပါငွေကြော်ပေးပါမယ်ရှင်စုစုပေါင်းကြော်ချိန်25မိနစ်ခန့်ရှိရင်ဒါမှမဟုတ်အသားလေးတွေခြောက်ပြီးတော့မှကြက်သွန်ဖြူလေးတွေလည်းရွှေဝါရောင်ပြောင်းလာပြီဆိုရင်တော့ငရုတ်တီမုတ်ကလေးထည့်ချပေးပါမယ်ငရုတ်တီမုတ်ကလေးထည့်ချပြီး3မိနစ်4မိနစ်ခန့်မှွေကြော်ပြီးပြီဆိုရင်တော့မိဖို့ကနေဖယ်ပေးပါမယ်အဲ့ဒီအချိန်မှာအသားလေးရဲ့အယောင်နဲ့အနေထားလေးကဒီလိုမျိုးလေးဖြစ်ပါတယ်မိဖို့ကဖယ်ပြီးသွားတဲ့နောက်မှာလည်းကြန့်ရှိနေသေးတဲ့စီအပူချိန်လေးနဲ့ငရုတ်တီလေးတွေအကျက်မလွန်သွားစေရန်အတွက်3-4မိနစ်ခန့်ဆက်ပြီးမှွေပေးနေပါမယ်စစ်စစ်ဆက်ထုတ်အေးခံပြီးပြီဆိုရင်တော့အမဲရာ60ကျော်လေးအရသာရှိစွာသုံးဆောင်ဖို့အတွက်အသင့်ဖြစ်သွားပါပြီရှင်
ပပလီထားတဲ့ခရမ်းချင်ဒီအစိမ်းပပလီပြီးတဲ့နောက်ရေစီထားတဲ့ကြက်သွန်နီနနံပင်ပဇွန်6မုတ်ငရုတ်တီးစိမ်းငရုတ်တီးလော်မုတ်တံပရာတီငါးငံပြရည်လေးနဲ့ငပိလေးတို့ပဲဖြစ်ပါတယ်ရှင်ပါဝင်ပစ္စည်းတွေအားလုံးကိုစလုံးလေးထဲထည့်ဖွားနဲ့တုပ်ပြီးပြီဆိုရင်တော့ခရမ်းချင်ဒီအဆက်တုပ်လေးအရသာရှိစွာသုံးဆောင်ဖို့အတွက်အသင့်ဖြစ်ပါပြီ